အခုတော့အခုတော့ကျွန်တော်ကြည့်ရတော့တည်ငြိမ်သွားတည်ငြိမ်ပြီးရင်းကျက်တဲ့လူလိုဖြစ်သွားတယ်အဲကျိုးတွေပါလည်းပြောင်းသွားချိုးသွားတယ်ဟုတ်အဲဆိုကောင်းပါတယ်ဒါကောင်းတဲ့အလားလာပဲဘောနော်အာ Hello အားလုံးပဲမင်္ဂလာပါကျွန်တော်ဒီမနက်မှာတော့ Anoni Mus ကိုပေါ့နော်တီးစီယာမြင့်မိုးအောင်ကဘယ်လိုမျိုး recommend ပေးပြီးတော့ဘယ်လိုမျိုးချီးကျူးထားလဲဆိုတဲ့အင်တာဗျူးဗီဒီယိုဖိုင်လေးကိုကျွန်တော်တင်ခဲ့ပေးတယ်ပေါ့နော်အားလုံးလည်းကြိုက်နေတတ်မယ်လို့ထင်ပါတယ်ပေါ့နော်ဒီညနေမှာတော့ကျွန်တော်ကတီးဆိုဆရာဝေကြီးอ่ะပေါ့နော်ဒီ Anoni Mus ကိုသူ့ရဲ့တိုးတက်လာပုံတွေကိုပေါ့နော်သူဘယ်လိုမျိုးချီးကျူးထားလဲသူ့ရဲ့အတန်ဘယ်လိုကောင်းနေဆိုတဲ့အကြောင်းပေါ့နော်အင်တာဗျူးမှာဖြေထားတဲ့အရာလေးတွေပေါ့နော်ကျွန်တော်ကောက်နှုတ်ပြီးတော့ကျွန်တော်ပြန်ပြီးတော့ဒီမှာတင်ဆက်ပေးတာဖြစ်ပါတယ်အဲ့တော့ကိုဝေကြီးကဘာတွေပြောထားလဲ Anoni Mus ကိုဘယ်လိုမျိုးချီးကျူးထားလဲဆိုတဲ့ဟာပေါ့နော်ကျွန်တော်တို့ကြည့်လိုက်အောင်နော်ဟုတ်ကဲ့ကျွန်တော်ကြည့်ရတာတည်ငြိမ်သွားတည်ငြိမ်ရင်းကျက်တဲ့လူတွေကတော့ကျိုးတွေပါလည်းပြောင်းသွားချောသွားတယ်ဟာအဲ့တော့ကောင်းပါတယ်ဒါကောင်းတဲ့လားလားပဲဗောနော်အာအပြင်မှာသူပေါက်တာတကယ်နာဗောနော်ကျွန်တော်ဒီတန်ဝဲမှာလည်းသူကြီးကြမှုတစ်ခုရှိလို့ပဲဒါဒီအဆင်းလေးကြီးရောက်လာသူကြီးနဲ့ဒါကောင်းလို့ပေါက်တာဗောနော်မကောင်းမနဲ့တော့ဘယ်သူမှဟိုသာပြင်မှာဗောဒါကောင်းလို့ပေါက်တယ်ဟုတ်ပါတယ်ကောင်းလို့ပေါက်တာပါတန်ဝဲဝင်မှာကျွန်တော်ပထမအင်တာဗျူးမှာလည်းကျွန်တော်ပြောထားပါတယ်သူတို့တွေတကယ်ကိုကြီးကြတဲ့နေရာမှာဟိုတယောက်တစ်မျိုးစီပါတယ်အဲ့လိုပဲ anonymous လည်းအဲ့လိုပြီးကြရတယ်မှာပါလို့လဲဒါဒီအချိန်လေးရောက်လာပါဘောနော်ဟုတ်ပါတယ်အေးလေးနဲ့ရိုးရိုးလေးသူ့တန်လေးအေးတယ်ရိုးတယ်ပြီးတော့သချင်းကိုချင်းကတ်တဲ့နေရာလေရိုးရှင်းတယ်အဲအဲ့လိုမျိုးလေးခံစားနေရသူ့ပေါ့ဟိုဝေဖန်တရားတော့မရှိပါဘူးကျွန်တော်အပြင်မှာတော့သချင်းအမှန်တရားအပြင်မှာလည်းကျွန်တော်ရဲ့ style ကအဲ့လိုသချင်းတွေလူများလို့ရှိရင်ကျွန်တော်ဝေဖန်တဲ့တဲမှာမပါဘူးအားမပြစ်မနေတန်ဝဲမှာမို့လို့ဒါအာသချင်းလေးကောင်းဖို့တော့ဒါဟိုပြောရတဲ့သဘောမျိုးလေးရှိရမှာဒါပေမဲ့တန်ဝဲဝင်မှာကျွန်တော်ပထမ interview ကလည်းကျွန်တော်ပြောရပါတယ်သူတို့တွေတကယ်ကိုထူးခြားတဲ့နေရာမှာဟိုတယောက်တမျိုးစီပါတယ်အဲ့လိုပဲ anonymous လည်းအဲ့လိုထူးခြားတဲ့နေရာမှာပါလို့လဲဒါဒီအချိန်လေးရောက်လာတော့เนาะဟိုဘယ်လိုမျိုးတော့ဟိုတွေ့လို့တော့ပြောစရာမရှိပါဘူးဒါအပြင်မှာသူပေါက်တာတကယ်နာပါတော့เนาะကျွန်တော်ဒီတန်ဝဲမှာလေထူးခြားမှုတစ်ခုရှိလို့ပဲဒါဒီအချိန်လေးထူးရောက်လာအေးအေးလေးအေးလေးနဲ့ရိုးရိုးလေးသူ့တန်လေးအေးတယ်ရိုးတယ်ပြီးတော့သချင်းကိုချင်းကတ်တဲ့နေရာလေရိုးရှင်းတယ်အဲ့လိုမျိုးလေးခံစားနေရသူ့ပေါ့ဟုတ်ဝေဖန်တရားတော့မရှိပါဘူးကျွန်တော်အပြင်မှာတော့တချင်းအမှန်တရားအပြင်မှာလည်းကျွန်တော်ရဲ့ style ကအဲ့လိုတချင်းတွေလူများလို့ရှိရင်ကျွန်တော်ဝေဖန်တဲ့တဲမှာမပါဘူးအားမပြစ်မနေတန်ဝဲမှာမလို့ဒါအာတချင်းတွေကောင်းဖို့တော့ဒါဟိုပြောရတဲ့သဘောမျိုးရှိရမှာဒါပေမဲ့သူချင်းတွေဒါကောင်းလို့ပေါက်တာပေါ့နော်မကောင်းမနေတော့ဘယ်သူမှဟိုသာပြစ်မှာမဟုတ်ဒါကောင်းလို့ပေါက်တယ်ဆိုတော့ကောင်းပါတယ်မရှိဘူးကျွန်တော်ကတော့အားပေးတာတော့ဟိုသာပေါ့နော်တကယ်ဟိုကိုလုံးနိုင်လို့ရှိရင်တော့ပူပိုင်တချင်းလို့တော့အားပေးတော့မှာနော်ဒါသူတော့တယောက်နေနဲ့ရက်တည်မှာသလိုရှိရင်ဒါဘယ်လိုမျိုးရှိတာတင်လဲအရာတခုပေါ့နော်အော်ခဏလေးနော်ကျွန်တော်ဒီမှာစကားတစ်ခုဖြတ်ပြောချင်တာခုနကိုကြီးပြောသလိုပေါ့နော်ကာဘာဆောင်းနေနဲ့ပေါက်တာလဲကောင်းတော့ကောင်းပါဒါပဲပေါ့နော်အစိုးရတယောက်ဖြစ်ဖို့ကတော့ကိုပိုင်တန်စင်ကိုပိုင်တချင်းရှိဖို့လိုတယ်ပေါ့နော်အဲ့ဒီအရာမှာတော့ဒီ anonymous ကတာတယ်ပေါ့နော်ကိုပိုင်တချင်းတော့ရှိပြီးသွားပြီပေါ့နော်သူရေးတဲ့တချင်းကိုသူဆိုတာဖြစ်တဲ့အတွက်ပေါ့နော်ကောင်းမောင်းမယ်ဆိုလို့ရှိရင် license ရှိရမယ်အဲ့လိုမျိုးပဲတချင်းဆိုမယ်ဆိုလို့ရှိရင်တော့ကိုပိုင်တချင်းရှိလို့ရှိပါရအဲ့ဒါမှလည်းအထူတော်လို့ကျွန်တော်တို့သတ်မှတ်လို့ရမယ်သဘောမျိုးဖြစ်နေရပါတော့ကိုပိုင်တချင်းမရှိဘဲနဲ့တော့အဆူပါဆူတော့ပါဆိုပြီးတော့ပြောရတာနည်းနည်းခက်လိုက်မယ်ထင်ပါတယ်ကျွန်တော်အနေနဲ့ကတော့ဒါလည်းပွဲသဘောမျိုးပါပဲအရင်တော့လည်းကျွန်တော်တို့ညာမျိုးတွေမရှိခင်တော့ကျတော့ပွဲတွေလုံးကြရပါတော့ပိတ်သက်နဲ့ထိတွေ့ရအခုလည်းဒီလိုမျိုးဒါပေမဲ့အင်လို့အောက်လို့ပါသွားတဲ့ပုံစံမျိုးတော့ပဲအင်လို့မှပွဲလုံးတဲ့ပုံစံမျိုးပဲသူတို့ပွဲတွေဟိုတိုင်းတစ်တိုက်ဟိုလုံးပြတယ်ကိုယ်ကလည်းပိတ်သက်နဲ့ထိတွေ့ခွင့်ရတယ်ဒါပေမဲ့ပူပြီးတစ်ခုရှိတာကျတော့နွေးတွေဖြစ်သွားတာပေါ့နော်အနီးကနွေးတွေအောက်ဆင်းလာလို့ရှိရင်လည်းကျွန်တော်အောက်ကပိတ်သက်တွေနဲ့ဒါမိသားစုဆက်ဆံတွေတကားပြောလို့ရတယ်အဲ့လိုနွေးတွေဟိုဆက်ဆံလို့ရတဲ့သဘောမျိုးတွေပါကောင်းတယ်အချင်းလေးလည်းကောင်းတယ်နော်ကောင်းလို့လည်းဒါနောက်တစ်ဆင့်တက်သွားတော့ဟိုကောင်းစင်ပေးတာကလည်းဒါတက်ရှိပြရတူသာဒူးသန်းတယ်ကျွန်တော်ကွန်မန့်ပေးသလိုမျိုးပဲပြီးတော့ဆိုထားတဲ့ anonymous လည်းကောင်းတယ်ဆိုတော့သူတို့ချင်းကောင်းလေးဖြစ်သွားတာသိပါတယ်ကျွန်တော်တို့ဟိုသာဟိုအဲ့ဒါတော့လေးပြလုံးတယ်ဟောဆိုကျွန်တော်တို့တိုင်၃ရက်စလုံးဟိုမတူပဲဝါမမသိပဲနဲ့နောက်ဆုံးကျန်တာမကြည့်ရနဲ့ဒီ anonymous တော့မှာကျွန်တော်တို့သူပြိုင်တဲ့အချိန်မှာဟုတ်တယ်မလားသူအောင်မြင်မယ်ဆိုတော့ကျွန်တော်ဂျုံမမသိတယ်သူလည်းအောင်မြင်မယ်ဂျုံသိလို့ချင်းဒီမှာလာပြန်မှာမဟုတ်သူဘာပြောဆိုလို့လုံးတော့မှာနော်အဲ့လိုဆိုတော့ဒါလည်းဂျုံမမြင်ဘူးကျွန်တော်ဂျုံမသိတာဟုတ်ပါတယ်တကယ်အရေးချင်းရှိတဲ့လူကျွန်တော်တကယ်ဟိုဟိုပြစ်နိုင်တဲ့လူတွေပေါ့နော်ဟိုကြံခဲ့လူတွေမပြစ်နိုင်ဘူးပြောတာမဟုတ်ဘူးနော်အမှတ်စရင်းရပေါ့ကျွန်တော်တို့ကတကယ်ဟိုတတ်နိုင်တဲ့လူတွေကိုကျွန်တော်ခေါ်ရတာဆိုတော့အဲ့ဒါတော့ကျွန်တော်လက်ကြလုံးပါအဲ့တော့သူတို့နေပါလာတဲ့အတွက်ပေါ့ဒါပြောရင်ဒူတည်ပြီးသားသူတွေဖြစ်နေတဲ့ဒီကာလမပေါ်ပြလာဖြစ်နေတဲ့ပါလာတဲ့ဒီကြိုင်ပွဲကဖိုင်နယ်မှာပုံပြီးပွဲဆုံနိုင်မလားဘယ်လိုလေးဖြစ်နိုင်မလဲဘယ်လိုမျိုးတွေ့မှန်းခါလဲအခုဆုံနိုင်ပါတယ်ဆုံနိုင်တယ်ဆိုတာလေဟိုတချင်းတွေကလည်းခုနကပြောလို့ပေါ့ဒီစီမီဖိုင်နယ်မှာတချင်းတော့မှအခုဟိုပြန်ပြီးတော့သူတွေကြိုက်ကြသဘောကျတယ်ဆိုတော့ဒါပေမဲ့နောက်ဆုံးစစ်မှာကျွန်တော်လည်းနားမထောင်အောင်သေးဘူးအခုဒီ grand final မှာကျွန်တော်ကအဲ့ဒီကြမ်းမှာနားထောင်အောင်ပါဆိုတော့ကျွန်တော်ကိုယ်တိုင်ဟော
ဘလောက်ကောင်းတဲ့တချင်းတွေထွက်လာမလဲဗောဒီပြန်ပွဲမှာအဲ့ဒါကိုကျွန်တော်ကိုယ်တိုင်ကတကယ်ရင်ကုန်ပါတယ်ပြည်သက်ကြီးတဲ့အလုပ်ရင်ကုန်မယ်ဟိုကွဲစုမယ်ဆိုတော့ရင်ကုန်ပါတယ်ရင်ကုန်ပါတယ်အခုတော့ကျွန်တော်ကြည့်ရတည်ငြိမ်သွားတည်ငြိမ်ပြီးရင်းကျက်တဲ့လူလိုဖြစ်သွားတယ်အဲဂျိုးလေးပါလည်းပြောင်းသွားချိုးသွားတယ်အဲ့တော့ကောင်းပါတယ်ဒါကောင်းတဲ့အလားလားပဲပေါ့နော်အာကျွန်တော်အမြင်ကတော့လေဓာတ်သူမအောင်မြင်ခင်မှာဟိုအပြင်မှာတစ်ချိန်မထုတ်ခင်ပေါ့နော်သူလာပြိုင်တယ်ပြီးတော့သူကြားထဲမှာဟိုပြန်ပွဲလေးကကျွန်တော်တို့ CV ဖိုင်နယ်နေနေဟားနေတာဟားတဲ့အချိန်မှာသူအောင်မြင်သွားတယ်အဲ့ချိန်မှာအောင်မြင်သွားတဲ့အချိန်မှာအသက်လေးလေးငယ်တာဟိုငယ်တဲ့အချိန်ပေါ်မှာဒီပြန်ပွဲနောက်တစ်ခေါက်ဒါနောက်တစ်စက်ပါသွားတယ်ဆိုတော့ဟိုသူနောက်ပြန်လာတဲ့အချိန်မှာဒီဆရာမောင်လွယ်လို့ပြီးတော့ဒီဆရာသွတ်တို့ပြီးတော့ကျွန်တော်တို့အားလုံးရဲ့ဟိုဟိုဒါအောက်မှာသူပြန်ရောက်သွားသူဘယ်လိုပြောရမလဲဆိုတော့တောင်းတစ်ခုပြန်ရောက်သွားတယ်လို့မျိုးပေါ့နော် control လေးတစ်ခုပြန်ရောက်သွားတဲ့ပုံမှာသူသူ့တက်လဲပုံပြီးတော့အဆင်ပြေမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်အဲကျွန်တော်ကတော့လေဟိုခုလိုမျိုးတွေးလိုက်တော့အကြီးဖြစ်သွားမှာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဟိုအကြီးတွေမတွေးဘဲနဲ့တကယ်ကောင်းတဲ့သူရောငါနဲ့လက်တွဲအဲ့လိုပေါ့နော်တေးသေးဆိုလို့ရှိရင်လည်းအာကို့လိုတေးသေးတယောက်ပေါ့နော်အဲ့လိုမျိုးပေါ်လာဖို့အတွက်ကိုပဲစဉ်းစားတယ်တေးသေးဆိုလို့ရှိရင်လည်းအမှငါကြီးပြည့်မဲ့ဆိုတော့သူလို့ရှိရင်သူ့ငါဘယ်လိုသုတ်ကိုင်းမယ်ဆိုတော့ပုံစံအဲ့လိုမျိုးပဲစဉ်းစားတဲ့ကြောင့်မလို့တကယ်အလုပ်လုပ်နေတဲ့ဒီရှင်းတဲ့တွေ့ရတယ်လို့ပဲအဲ့မှုကိုထည့်တာပါအဲ့မှုနဲ့ပဲသွားကောင်းတယ်အရှင်းလေးလည်းကောင်းတယ်နော်ကောင်းလို့လည်းဒါနောက်တစ်ဆင့်တက်သွားတော့ဟိုခေါင်းစဉ်ပေးတာကလည်းဒါတက်ရှိပြရတူသာထူးဆန်းတယ်ကျွန်တော်ကွန်မန့်ပေးတယ်လို့မျိုးပဲပြီးတော့ဆိုထားတဲ့ running match လည်းကောင်းတယ်ဆိုတော့တို့ချင်းကောင်းလေးဖြစ်သွားတာဟုတ်ကဲ့ဒါတော့ကျွန်တော်ဒီ interview တွေနေပေါ့နော် anonymous နဲ့ပတ်သက်တဲ့ဟာလေးတွေကျွန်တော်ဖြတ်ပြီးမှကျွန်တော်ပြန်လည်တင်ဆက်ပေးတာဖြစ်ပါတယ်ဒီမှာတော့ဒိုင်ပေါ့နော်ဆရာမြင့်မိုးအောင်ရဲ့ဆရာဝီကြီးရေပြောတဲ့ဟာလေးပေါ့နော်ကျွန်တော်တင်ပြန်ပြီးတော့တင်ဆက်ပေးနေတာဖြစ်တယ်ပေါ့နော်အဲဒီမှာတော့တကယ်အားရစရာကောင်းတယ်ပေါ့နော်အာကိုဝီကြီးဆိုလည်းအခုပြောသွားတယ် anonymous ကအရင်ကလိုမဟုတ်တော့ဘူးနေတာထိုင်တာအစစကားပြောတာဆိုတာအစပေါ့နော်အာတကယ်ပဲချူချူတသာကောင်းကောင်းမပြောတက်လာပြီအဲကျွန်တော်ရုပ်တွေပါချောလာပြီဆိုပြောလာတာပေါ့နော်အားရစရာပါပဲဟုတ်ကဲ့ကျွန်တော်တို့ဒီနောက်ထပ်3ရက်နေရင်ဒီ grand final top 1 တက်ပါတော့ဒီ semi final semi final မှာပေါ့နော်ပြိုင်ဖို့ဒီတချင်းတွေထွက်လာတော့မှာဖြစ်ပါတယ်ပေါ့နော်သူတို့ပြိုင်တဲ့နေ့ကျရင်တော့တချင်းအစ်စ်တွေဖြစ်မှာပေါ့နော်အဲသူတို့အဲ့တချင်းတွေကဘယ်လိုတချင်းတွေဖြစ်မလဲဘယ်လိုမျိုးစိတ်ဝင်စားစရာကောင်းမလဲဆိုတာကိုကျွန်တော်တို့စောင့်ကြည့်အောင်ပေါ့နော်စောင့်ကြည့်ပြီးတော့အားပေးကြရအောင်ဟုတ်ကဲ့ဒီနေ့ဗီဒီယိုတော့ဒီလောက်ပါပဲနော်နောက်မှပဲကျွန်တော်ပြန်တွေ့အောင် bye